sức nhà cô bài tu giờ thân là đi ao mà biểu bận lười lấy mẫu biểu thật là anh tích ya ที่ยังมันมาโหอันที่ก็ตะชิ้นตะชิ้นอ่ะตะสายนั้นไล่ไปแล้วปองซาโซโลชินตะสายอยู่โซไล่แล้วปอนเนาะอันนี้อ่ะช่างกลาโซโลช่างกลาอูเตะสัตว์ทาโลโหไม่รู้ทําอะไรนายกถอนเนี่ยปอนเนาะนายกกูเลียมิว เนี่ยจ้ะเราอ่ะอย่างกระดาษปอนเนาะตูมิสมิสใหญ่น้องอ่ะแล้วอเมียนั้นกูอ่ะแล้วอันนี้ก็ซ้อม YT final boy แล้วเอามาตัวอาไปเลยตัวออกไปเลยบ่เนาะตูไอ้เฉิงที่แลตูไอ้เฉิงเจ้าตะซายเจ้าที่สิบอยบ่ลงเลยบ่เนาะดิอนุปัญญาเนี่ยเนเนเวย์ได้เฉิงอ่ะสั่งไปสิปัญญาสั่งเพิ่นน่ะแต่ว่าตูตู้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 ตัวออกไปเลยบ่เนาะไอ้เฉิงก็ตูสู้ยาเฉิงแล้วยังคงอยู่เลยเนาะบ่เนาะอ่าก็มีตาชิงๆบ่เนาะขอแชมป์ปีก็หลุชิงๆซะแล้วตัวสู้ยาเองเนาะเปาะแล้วบ่เนาะเปาะแล้วมีผิดแต่ครับเชียนสกาแล้วเปาะตลอดเลยก้าวเนี่ย
ဆိုတော့ရှင်းစကားပြောတတ်တာကောင်းနေကုန်ယူရဲအဲ့လိုတချို့တငယ်ချင်းတွေတခြားအဲ့လိုခင်ရဆိုရင်ဘယ်လိုမျိုးလဲလို့ရှမ်းလိုမျိုးဆိုရှမ်းစကားပြောတတ်ရင်စိတ်မကောင်းပြောတတ်စီခြင်းနဲ့မိသားစုတိုင်းဝမ်းပြောပြီးရင်ဘာသာစကားတစ်ခုတတ်ဖို့ကအရင်ခက်ခဲတယ်အရင်ခက်ခဲတော့အဲ့လိုပြောပြီးရင်တိတ်ကောင်းမှာပဲလို့ဒီထက်ပိုပြီးမှပြောတတ်လာမှာဟုတ်ဟိုအဲ့ဒါအဲ့လိုမျိုးလေးဆိုရင်ဘူကောင်းမလားလို့နော်ဟုတ်ဟာလင်းဟာလင်းကျတော့သူစပင်းလုတ်တယ်စပင်းအရင်တော့လုတ်ပေးဖို့တယ်အဆိုင်မှာဟုတ်ဟာလင်းစပင်းလုတ်တာနှစ်ယောက်ပဲရှိရဲသူနဲ့ carry လည်းအရန်ခင်တာ carry ဆိုတာ DH ကစပင်းညက်ဆရာသူကလည်းတွက်သူကိုပိုင်ဆိုင်ဖွင့်လာဆိုတော့သူတို့စီမှာပဲအားနေစပင်းမလုတ်လဲတခါရဲ့သူရှမ်းခေါက်ဆဲချက်လို့ရှင်သူ့အိမ်မှာတော့စားတယ်သူပါချက်ချက်ခေါ်တယ်ကိုကအဲ့ဟိုကြီးမိနေတယ်ဒီလမ်းလေးဆက်ဒီလာစားတယ်ဟိုတခါရဲ့အားနေအိမ်မှာပြင်းနေဆိုရင်သူတို့အိမ်မှာ wifi တုံးလဲလျောင်းအဲ့လိုနေမသိဘူးအဲ့လိုတူတူရှိနေရရင်ပြောတယ်တကယ်ချင်း၄-၅ယောက်တော့စုပြီးရှိနေရအမြဲနော်သူတို့စီမှာပဲအမြဲရှိတာများတယ်ဆိုတော့စပင်းလဲလုတ်ပေးရစပင်းအနီအောင်ဆိုတာမမိတယ်တခါဆိုတော့နော်အနီအောင်လဲဆိုရပြီးစပင်းရှေးလေအဲ့လိုပြင်းနေလာလုတ်တာစပင်းဟိုနေနေလောင်းနေတော့ငါဒါလုတ်မှာဆိုကောက်လိုက်တယ်ဒီကနေ့ဟိုဖျားကြီးကောက်လိုက်တော့ဖောင်းကြီးကောက်ပြလိုက်တော့ဟဲ့လာလာဆိုပြီးပုံနေရိုက်သူ့ဆိုင်မှာတော်တော်ရိုက်ကြတယ်တော်တော်လဲရိုက်အဲ့တော်တော်လဲသူတို့နဲ့ပေါင်းမရိုက်တတ်တာကိုယ့်အကူတော့မရှိဘူးသူတို့ထဲဝင်ဝင်ရိုက်တာအဲ့လိုမျိုးလေးတွေလုတ်တယ်တအားဆော်ပါအဲ့လိုဆိုးတယ်ဆိုးတယ်ဆိုတာတော့အရင်မဆိုပျော့သွားလို့ပြောအောင်ပါပေါ့ EDM Women တမယအကုံကသူတို့နဲ့မသွားသူတို့နဲ့ပဲသွားနော်ဘာကောင်းပါလားတကြံဘန်ကောက်တော့သွားရနည်းနည်းသုံးနှစ်ဆက်တိုက်သူတို့နဲ့ပဲအဲ့ပွဲသွားတော့မခီးသွားတော့မယ်ဆိုရင်ဆုလိုက်ပြီဟဲ့ငါတို့ဒီသွားမယ်လို့သွားမှာဆိုမဆုရင်တော့မှသူတို့သွားမယ်ဆိုသူ့ဖက်ဆယ်ရောက်ဆိုကိုဖက်ငါရောက်ဆိုဟိုရောက်ရင်ပြန်ဆုတယ်နော်သူတို့ကတော့လည်းဟိုရောက်ရင်စုမိတယ်အဲ့လိုလူတွေပဲစုမိရသူတို့ကြိုက်တဲ့ချက်တော့ရှိပါတယ်ဘယ်အချက်ဆိုတော့ရှိရင်တော့မနော်ဟာလင်းကအရင်တွက်လက်တယ်တခုခုဆိုအရင်မြင်တယ်ပြီးလို့ရှိရင်သူ့ကိုတခုခုချိန်မယ်ဆိုရင်အချင်းကွက်တိရောက်လာတယ်ပြီးလို့ရှိရင်ဘဲမမြအောင်ပွင့်ပွင့်လင်းလင်းပဲအလုပ်လုပ်ရလဲအရင်စင်ပြေတယ်သူနဲ့ဟုတ်ကြရတော့မထအောင်နော်ကြရမထအောင်ကြရလည်းမထအောင်အေးဟာအချိန်မှန်တဲ့ဟာဖြောက်လို့မရဘူးဒီနေ့ဒီချိန်ဒီခကြီးသွားတာပဲပြည့်အဲဘယ်ပဲသွားသွားအဲ့တော့ဆော့ပြန်ပြီးတာကြိုက်တယ်သူကလည်းအဲ့လိုပဲမြန်မြန်လေးနဲ့လိုက်နိုင်တယ်တဲ့မှာစိတ်တူတယ်တော်တော်လိုက်နိုင်တယ်တခြားဆယ်ရောက်လောက်သွားရင်သူကလိုက်နိုင်ဆုံးပဲလေးနဲ့မြန်မြန်ပြီးအကြံခဲ့သူပါတော့ကြံတယ်ကြားတယ်ပင်ဟိုဟာမိဒီဟာမိမိရဲ့တကယ်ကြီးတရှိရဲ့အဲ့လိုမျိုးသူကတော့စကားနဲတယ်အနေအေးတယ်ပြောစရာရှိတာလေးသူကသူတိုင်းပြောတယ်သူစိတ်မကောင်းတာအရင်ရှိနေအောင်တိတ်မပြောပြဖြစ်ဖို့သူမခံနိုင်တော့အချိန်ကမှဒီလိုဖြစ်နေဟန်လေးရဲ့ဆိုဟဲ့ဟုတ်လားဆိုအချိန်မှာကိုကလိုက်ပြီးဝင်နာပေးဝင်ပြီးတော့အကြီးကျယ်တပါမျိုးအေးစေးသူပြောပြီးကိုကတော့အကြီးကျယ်မြည်တောင်းနေပြပြပြဆိုကွာအဲ့ဒါသူကကိုမျက်ကြီးပြန်ကြည့်တယ်ကိုကသူ့လောင်ပေးနေသူထက်သူကမလာဘူးအဲ့လိုသူကအေးစေးတမားလေးပေါ့အဲ့လိုမျိုးသူသဘောကျတယ်အဲ့လိုလေအဲ့တော့ဘယ်လိုလဲဆိုင်ကမျိုးသိတတ်တာလားတခုဆိုအတေကကျတော့တိတ်မဖွင့်ပြောတတ်ဘူးပေါ့နော်တခုခုဆိုလို့ရှိရင်ကိုကပဲရင်ထဲမှာပဲတင်ထားတာမျိုးရှိရဟုတ်စကားလည်းနဲ့တယ်တိပြောလို့မရှိရသူအကျင့်ရလေအဲ့လိုမပြောတတ်တာမဖွင့်ပြောတတ်တာဘာလို့ပြောမလဲပေါ့ငါကိစ္စနဲ့ငါဆိုအမျိုးကိုရကကိုကိစ္စပြင်တလောကလုံးကလေဖောင်ဖောင်ဖောင်ဆိုတလောကလုံးကတိတ်တယ်ဒီကိုပြောကနေတလောကလုံးတကယ်ချင်းနဲ့နာညီနေကိုကအဲ့လိုပြောလိုက်ရမှကြည်နဲ့တဲ့လူကွာသူတို့ကြပြောမပြောလဲဘာဖြစ်လဲဆိုပြီးတော့အဲ့လိုအေးစင်းနေတဲ့သူပေါ့ဆိုင်ရကြအဲ့လိုဖြစ်တင်ပါတယ်သူကအရင်ချော်ရဲတဘောကောင်းပြီးတော့အရင်ချစ်စရာလေးဆိုပြီးတော့ဒါလည်းဆိုတော့ကောင်မလေးတွေလည်းသူအရင်ကြိုက်ကြရဲအောက်ကနေမြင်ရနော်သူတင်ထားတဲ့ဗီဒီယိုကြီးအကုန်လုံးဆိုရင်အာတေးရရှင်ကယူတင်ပါလေသူအခြေရတော့အေးစေးပါပဲသူကအရင်ချက်တတ်တဲ့လူဆိုတော့အရင်ချက်တတ်တယ်ပြီးရင်သူကအေးစေးတမမလို့လာမသိဟိုခေါင်းစိတ်ရှုပ်မခံဘူးကိုယ့်ကို
เอชอังปูပြီးတော့နေတယ်ကိုယ့်အကိုပျော်အောင်ပူပြီးတော့နေတယ်ဒီကကိုကိုကိုချစ်တတ်တဲ့လူဖြစ်လို့လीတဲ့လားကိုကိုကိုချစ်တတ်တဲ့လူဖြစ်တော့เอชอังနေတယ်အခုဆို तू ရုပ်နှုတ်စိတ်နှုတ်ကိုနှုတ်ရလာနေအဲ့ဒါကြောင့်မို့နေမယ် तू तू ချစ်ခံရရင်တော့ပူကောင်းတာပေါ့နော်ဟုတ်တယ်မလားကွဲပါရမကြီးစားထားတော့တဲ့ရတော့ကွဲမှာပဲလေနော်ကွဲလောလောလောအဲ့တဲ့ရတော့ကွဲတာပေါ့နော်ပထမအရန် surprise ဖြစ်သွားကိုဆက်ဆက်မောက်တခြင်းကိုဆက်ဆက်မောက်တခြင်းဥတော်ဥဆိုဥပြမှာနော်ဆက်ဆက်မောက်တခြင်းကိုတမထင်ထားလောက်ကသူဒီလိုကောင်းကောင်းနေရိုက်လိုက်မယ်ဆိုတော့ပထမသူအဲ့ရှမ်းဝှစုံနဲ့လေးဘာဟောလဲပန်ပေါပီးရလဲပေါ့နော်ပလွေပလွေပလွေလေးမောက်ပြီးတော့ထွက်လာတိတ်ရန်ချောပြီးတော့လေဘလူဘလူပြောရအောင်တယုတ်မင်းသားလိုလိုထိုင်းမင်းသားလိုလိုအဲ့လိုအဲ့ဖက်ကိုကွာတခြား perfect ဖြစ်အောင်ရိုက်ထားဒီတချင်းလေးအရန်ကြိုက်စီရောဘောင်းနူးနဲ့ရိုက်ထားတချင်းပကံမှာလည်းပကံမှာလည်းတော်တော်လေးစူးစားထားတွေ့တယ်တော်တော်လေးကြိုက်တယ်အဲ့ဟာလေးအဲ့နှစ်ခုတော့စိတ်ထဲမှာတအားဆွဲနေတယ်မယောင်ဆုံးချင်းတဲ့လက်ခံထားစစ်ကားတင်စားနေရာဆုံးတော့မလီဟင်းတေးတော့စစ်ချင်းအောင်မှာပါพี่มันมาหาผมอติก็ตะชิงตะชิงอ่ะดีไซเนอร์ไลฟ์แพทได้ปုံสารဆိုလို့ရှင်ดีไซเนอร์อยู่ဆိုလိုက်တာပေါ့เนาะအဲ့လိုအติก็ကိုကိုနဲ့လည်းไลฟ์แพทတာကိုအဆွေးလေးတွေလို့ပါလေတော့ तू ตွားမဲ့အတန်ကာလာတုံးလို့တကယ်အရန်မြူးတဲ့ဟာကြောက်လဲ तू ရုပ်လေးနဲ့တမျိုးဖြစ်သွားမြူးရင်ကြောက်လဲဟိုရှမ်းနေချင်းအမျိုးလေး तू ဆိုတာတွေ့ပါတယ်စင်မော်မာလေးတို့ဟိုရှမ်းနေအကုန်လုံးတော်ကြီးတွေတကကြတာလေကိုကိုပါနေကိုကမိမှာတိလာတော်သေးလို့မပါသေးရကိုပါကမိပါအဲ့လိုလေးပေါ့အမျိုးကြောက်လဲသူနဲ့တိတ်မလိုက်ဘူးဒါမဲ့လဲမျိုးပဲမဲ့လဲလိုက်အောင်လာမှာပါနောက်လဲသူလုံမှာပါဒါရောရှိပါတယ်သူလုံမှာလောဆယ်တော့သူ့ရဲ့ဒီကိုပိုင်တချင်းလို့သူအရင်ကောင်းကောင်းလေးသူချပြချင်တာပေါ့နည်းနည်းလေးဒီလာထဲမှာတော့ဖြစ်မယ်ပြောဟုတ်ချက်ဆက်ပြီးလဲဟန်လင်းနေနေပေါ့နော်တခြားအနုပညာလောက်ရှာမှုလဲပေါင်းလို့ရှင်တည်ပေါ့နော်အခွင့်အရေးရတော့ရှင်ဆက်လို့တော့မှာပါဟုတ်ပါပြီးတော့ရှင် live ဖတ်တဲ့အခါလေးရှိရဆိုလို့ရှင်ကန်လန်းလာလာပဲဖြစ်ဖြစ်ဟိုဟန်လေးတို့ဒီတချင်းမအခုလိုမျိုးတချင်း live မလားပဲຢာလေး live မလဲအဲ့ဆိုရင်တူတူသွားလို့ရတဲ့ဟာလေးရှိတယ်ပေါ့နော်အဲ့လိုမျိုးလေးပေါ့ तू आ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  ရှမ်းတရုတ်ဆစ်ဆစ်လေးဟန်လေးကဟန်လေးကရှမ်းကလာဆိုတော့ရှမ်းကလာကိုတက်ဆက်ထားတော့ဟိုဘယ်လိုပြောမလဲနှစ်ရုပ်ထွက်နေပေါ့နော်နှစ်ရုပ်ကို၄မျိုးပေါ်ရုပ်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 နှစ်ရုပ်ကို၄မျိုးထွက်နေအဲ့လိုလေးဖြစ်နေဟုတ်ကဲ့ပါအခုကြည့်ရှုနေတဲ့ဇန်တရဲ့ပရိတ်တများအလုံးပေါ့နော်ဒီဇိုင်းဒီဇိုင်းရဲ့ဒီတချင်းလုံးလေးတချင်းပေါ့နော်ဟန်လေးနဲ့ရိုက်ထားတဲ့ဒီ MTV ထွက်လာလို့ရှိရင်အကုန်လုံးကြိုက်နေတက်လို့မယ်လို့မျောလင်းပါတယ်အကုန်လုံးအားပေးချပါအောင်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ဒီဇိုင်းရတချင်းလေးကဒီဟာသူရဲ့ကိုပိုင်တချင်းလေးဖြစ်တဲ့အတွက်အရင်ရင်ထဲကိုလည်းတေချာရောက်မယ်လို့ဟန်လေးတို့မျှော်လင့်ပါတယ်အကောင်းဆုံးလဲကြိုးစားထားပါတယ်လို့အားပေးကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးပါ